မင်္ဂလာမနေ့ခင်းပါခင်ဗျာဒီနေ့မနေ့ကဘာကြီးမှာဘာတွေဖြစ်ခဲ့တယ်လဲဒီကအတီးအတွင်းဖြစ်ပေါ်ခဲ့တဲ့သတင်းတွေကအမေရိကန်ရဲ့နိုင်ငံခြားရေးမူဝါဒအစီအလေပိုင်းရဲ့လုံခြုံရေးအခြေအနေနဲ့ကမ္ဘာစီးပွားရေးအထိတက်ရောက်နိုင်တဲ့အရေးကြီးတဲ့အဖြစ်အပျက်တွေဖြစ်ပါတယ်ခုတင်ဆက်ပေးမဲ့သတင်းတွေကဒီမနေ့လူအများစုမျက်စိဖွင့်လိုက်တာနဲ့တွေ့ရတဲ့အရေးကြီးဆုံးသတင်းများပဲဖြစ်ပါတယ်သတင်းနံပါတ်1အနေနဲ့အင်ဖြူရိုကိုစောင့်ကြည့်နေတဲ့ကဘာဆိုပြီးတော့အစပြောချင်ပါတယ်အမေရိကန်သမ္မတဒေါ်နယ်ထရမ့်ကလာမယ့်လက်ရှိနာရီအတွင်းအီရန်နဲ့ပတ်သက်တဲ့အရေးကြီးဆုံးကြေညာချက်တရက်ထုတ်ပြန်ဖို့ရှိတယ်လို့ပြောကြားထားပါတယ်ဒီကြေညာချက်ဟာစီးရီးဆိုင်ရာဆုံးဖြတ်ချက်ဖြစ်မလားတန်တမန်ရေးလမ်းကြောင်းတစ်ဖြစ်မလားဒါမှမဟုတ်ပိတ်ဆို့အရေးယူမှုအသစ်တွေလားဆိုတာကိုတော့မတိရသေးပါဘူးဒါပေမဲ့တစ်ချက်တော့သိချပါတယ်ဝါရှင်တန်ကိုကဘာတဝမ်းကစောင့်ကြည့်နေပါတယ်သတင်းနံပါတ်2အနေနဲ့ယူကရိန်းမှာနောက်ထပ်သွေးစွန်းတဲ့ညဖြစ်လာပါတယ်ရုရှားတပ်ဖွဲ့တွေဟာဒရုန်းတွေနဲ့ဒုံးကျည်တွေအသုံးပြုပြီးယူကရိန်းကိုထပ်မံတိုက်ခိုက်ခဲ့ပါတယ်ယူကရိန်းအာဏာပိုင်တွေရဲ့ထုတ်ပြန်ချက်အရလူအနည်းဆုံး12ဦးသေဆုံးခဲ့ပြီးအရက်သားတွေနေထိုင်ရာအဆောက်အုံတချို့လည်းထိခိုက်ပျက်စီးခဲ့ပါတယ်ဒီစစ်ပွဲဟာအဆုံးသတ်ဖို့ဝဲနေသေးကြောင်းနောက်ထပ်တစ်ခုလည်းဖြစ်ပါတယ်သတင်းနံပါတ်3အနေနဲ့ကမ္ဘာရေနိုင်ဈေးကိုဆုံးဖြတ်ပေးနိုင်တဲ့ Strait of Hormuz ရေလက်ကြားဖြစ်ပါတယ် Strait of Hormuz ရေလက်ကြားအခြေအနေကိုကမ္ဘာစီးပွားရေးလဲလာသူတွေကအနိကစောင့်ကြည့်နေပါတယ်ဒီရေလမ်းဟာကမ္ဘာရေနိုင်တင်ပို့မှုရဲ့အရေးပါတဲ့လမ်းကြောင်းတစ်ခုဖြစ်တဲ့အတွက်အခြေအနေတင်းမာသွားရင်ရေနိုင်ဈေးတက်နိုင်တယ်လို့တည်ငြိမ်လာရင်လည်းရေနိုင်ဈေးနှုန်းတွေကျဆင်းနိုင်ပါတယ်ဒါကြောင့်ရင်းနှီးမြှုပ်နှံသူတွေကလည်းဒီအခြေအနေကိုမျက်ခြေမပြတ်စောင့်ကြည့်နေကြပါတယ်သတင်းနံပါတ်4အနေနဲ့ AI ကဘာက Wall Street ကိုဆွေးတင်နေစေဖြစ်ပါတယ် Artificial Intelligence နည်းပညာကကုမ္ပဏီကြီးတွေရဲ့စီးပွားရေးရလဒ်တွေအားကောင်းလာပြီးနောက် stock ဈေးကွက်တွေမှာအကောင်းမြင်စိတ်ပြန်လည်မြင့်တက်လာပါတယ် AI နည်းပညာဟာအမေရိကန်စီးပွားရေးရဲ့အဓိကမောင်းနှင်အားတစ်ခုအဖြစ်ဆက်လက်ရပ်တည်နေတယ်ဆိုတာကိုလည်းထင်ဟပ်စေပါတယ်ဒီနေ့စောင့်ကြည့်ရမယ့်အဓိကအချက်ဒီကတော့အင်ဖြူတော်ကထွက်လာမဲ့ကြေညာချက်ယူကရိန်းစစ်မြေပြင်ရဲ့နောက်ဆုံးအခြေအနေနဲ့ကမ္ဘာရေနံရေးကိုတက်ရောက်စေနိုင်တဲ့ Strait of Hormuz ရေလက်ကြားရဲ့အနေအထားတို့ပဲဖြစ်ပါတယ်ကမ္ဘာကြီးကအချိန်တိုင်းပြောင်းလဲနေပါတယ်သတင်းကိုအရင်တည်တဲ့သူကအခြေအနေကိုအရင်နားလည်နိုင်ပါတယ်ဒါကြောင့်နောက်ဆုံးရသတင်းမှန်ဒီကိုအချိန်နဲ့တပြေးညီတည်နိုင်ဖို့ follow လုပ်ထားဖို့မမေ့ကြပါနဲ့ကျွန်တော်ကတော့နောက်ထပ်အရေးကြီးတဲ့သတင်းတွေနဲ့ပြန်လည်တွေ့ဆုံပါမယ်ကျေးဇူးတင်ပါတယ်